2014ကကျွန်တော်တို့တိုင်းပြည်အတွက်အင်မတန်မှထူချတဲ့နှစ်တစ်နှစ်လို့ကျွန်တော်ပြောချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တိုင်းပြည်မှာဖြစ်ပွားနေတဲ့အထိချုပ်စေကြော်ပြီးဖြစ်တဲ့ပြည်တွင်းရှိကိုအဆုံးသတ်နိုင်ဖို့အတွက်ချုပ်ငင်းစေဖို့အတွက်ကျွန်တော်တို့စတင်ဆွေးနွေးမှုတွေတရားဝင်လုပ်နိုင်တဲ့နှစ်ဖြစ်တယ်။လွန်ခဲ့တဲ့နှစ်တွေကကျွန်တော်တို့ပြည်တွင်းငင်းချင်းဆွေးနွေးပွဲတွေလုပ်ခဲ့တာတွေရှိတယ်။ပြည်တွင်းငင်းချင်းရဲ့အတွက်ကြိုးပမ်းမှုတွေရှိခဲ့တယ်။ဒါပေမဲ့ဟုတ်ပါခေါ်မလဲတစ်ဖက်နဲ့တစ်ဖက်အပြိုင်မှုနဲ့တစ်ဖက်အနေတစ်ဖက်ကိုဘယ်လိုအပေါ်စီရနဲ့ရယူမလဲအနိုင်ရယူမလဲဆိုတဲ့ချင်းကပ်မှုမျိုးနဲ့လှုပ်ခဲတာတွေများတဲ့ပုံမှာရခင်ကလှုပ်ခဲတဲ့ငင်းချမ်းရင်ဆွေးနွေးပွဲတွေမအောင်မြင်ခဲ့ပါဘူးအခုကကျွန်တော်တို့သုံးသပ်ထားတာတော့သမရသိန်းစိန်ကနေပြီးတော့ဒီငင်းချမ်းရင်ကိုတကယ်လူလူလားလားနဲ့ကျွန်တော်တို့ကိုဖိတ်ခေါ်ကမ်းလှမ်းတယ်လို့ကျွန်တော်မြင်တယ်ကျွန်တော်တို့တိုင်းရင်းသားဖိတ်ကလည်းပဲအနှစ်ချုပ်စေကြော်ပြီးဖြစ်တဲ့ between ရှိကိုနိုင်ငံကြီးနည်းနဲ့ဖြည့်ရှင်ဖို့ကျွန်တော်တို့တဆိုင်မှတ်မှတ်တောင်းဆိုလာခဲ့တာဒီနှစ်မှာရလာတယ်လို့ကျွန်တော်အဲ့လိုပဲသုံးသပ်ပါတယ်။ရလာတယ်ဆိုပေမဲ့လည်းပဲကျွန်တော်တို့အပြိဝတ်တော့မရသေးဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နိုင်ငံကြီးတွေ့ဆုံဆွေးနွေးပွဲတွေကိုတကယ်ကျင်းပနိုင်ဖို့အတွက်ကျွန်တော်တို့တနိုင်ငံလုံးပြည်ခက်ရက်စီသဘောတူစာချုပ်ဆိုဖို့အတွက်ကျွန်တော်တို့ဆွေးနွေးနေတဲ့အရှင်းမှာပဲရှိပါသေးတယ်။ဒီဆွေးနွေးပွဲတွေကလည်းတစ်နှစ်လောက်ကြာလာတယ်တစ်နှစ်နည်းနည်းကျော်လာပြီပေါ့ဒါပေမဲ့ကျွန်တော်မြင်ကတော့ဒါကောင်းတဲ့လာလာဖြစ်တယ်လို့မြင်ပါတယ်ဘာဖြစ်လို့လဲဆိုတော့နှစ်ပေါင်းချုပ်စေကြာပြီဖြစ်တဲ့ပြိပိခါကြီးကိုဖြည့်ရှင်းဖို့အတွက်ဆိုလို့ရှိရင်နှစ်ချင်းငယ်ချင်းအပေါ်ရန်ဖြည့်ရှင်းလို့မရပါဘူးကျွန်တော်တို့အနေနဲ့ဒီပြဿနာကိုဖြည့်ရှင်းဖို့ကြိုးစားတဲ့နေရာမှာတစ်ဆင့်ပြီးတစ်ဆင့်ချင်းကြရတယ်ပြဿနာတစ်ခုကိုဂင်တွေးလိုက်တာနဲ့တပြိုင်နက်အဲ့ဒီပြဿနာရဲ့အောက်မှာငုံနေတဲ့တခြားပြဿနာတွေကိုပါကျွန်တော်တို့ကဖော်ထုတ်ပြီးတော့မှဖြေရှင်းဖို့ကြိုးစားနေရတာရှိတယ်အဲ့ဒီတွေ့ကြောင်တနိုင်ငံလုံးပြည်ခရစေးသဘောတူစာချုပ်ဆိုနိုင်ဖို့အတွက်ကျွန်တော်တို့အချိန်နည်းနည်းကြာတယ်တစ်နှစ်ကြော်ကြတာပေါ့နော်သို့တော့ဒါကြီးကိုကျွန်တော်တို့အနေနဲ့လက်မှတ်ရထူနိုင်ပြီဆိုရင်နိုင်ငံရေးတွေ့ဆုံဆွေးနွေးပွဲမှာအများကြီးအထောက်အကူပေးမယ်ပြီးတော့ကျွန်တော်တိုင်းပြည်ရဲ့တကယ်ပြဿနာကြီးကိုလည်းအမြန်ဆုံးဖြေရှင်းနိုင်နိုင်မယ်လို့ကျွန်တော်အဲ့လိုပဲမျှော်လင့်တယ်။အဲ့ဒီတွေ့ကြောင်းခြုံပြီးတော့ပြောရင်2014ဆိုတာကျွန်တော်တို့ပြည်ထောင်စုသမိုင်းမှာအကြီးကြီးတဲ့နှစ်တစ်နှစ်လို့ကျွန်တော်အဲ့လိုပဲသတ်မှတ်ချင်ပါတယ်။ကျွန်တော်တို့တိုင်းရင်းသားဆူတောင်းကနေပြီးတော့ချင်းကပ်ပြီးတော့သုံးသက်တဲ့ခါကျရင်နံပါတ်1အနေနဲ့အပိခါကျစီကိစ္စကိုပဲကျွန်တော်စပြောရအောင်။အရင်အစိုးရတုန်းကဆိုလို့ရှိရင်အပိခါကျစေးလုပ်မယ်ဆိုရင်ကျွန်တော်တို့အစိုးရနဲ့လုပ်တာမဟုတ်ဘူး။ဟိုတက်ဆိုင်ရာတိုင်းမှုရှင်းလုပ်နေပဲကျွန်တော်တို့လုပ်တာဖြစ်တယ်။ဆိုတော့အသက်ဆိုင်ရာတိုင်းမှုရှင်းလုပ်နေပဲလုပ်တဲ့ခါကျတော့အဲ့ဒီတိုင်းမှုပြောင်းသွားလိုက်ရင်တော့လကောင်းသို့မဟုတ်သူတို့အစိုးရဖက်ကအစိုးရဖက်ကနည်းနည်း policy ပြောင်းလိုက်ရင်တော့လောချက်ချင်းပြောင်းလို့ရတယ်။အဲ့ဒါနံပါတ်1တစ်ချက်ဖြစ်တယ်။နောက်ဒုတိယတစ်ချက်ကပြီးခဲ့တဲ့ကာလတုန်းကကျွန်တော်တို့အပိခါကျစေးသဘောတူစာချုပ်ချုပ်စုဖို့သူတို့တောင်းဆိုလို့ရှိရင်လည်းပဲသူတို့ဘာပြောလဲဆိုတော့ gentleman agreement ပေါ့ပတ်စံနယ်ပဲသဘောတူတာမျိုးများပါတယ်တကယ်စာချုပ်စာတမ်းနဲ့လက်မှတ်ရည်ထူးတာမျိုးမရှိဘူးအာ1990ကာလဘူချိုကြီးခင်ဝင်းခက်ကဆိုလို့ရှိရင်စာနဲ့ပေနဲ့လက်မှတ်ရည်ထူးတာကချင်တယောက်ပဲရှိ KIO တခုပဲရှိတယ်ကျန်တဲ့ဟာတွေကစာနဲ့ပေနဲ့စာချုပ်စာတမ်းနဲ့ရှိတာမဟုတ်ဘူးပတ်စံနယ်ပဲသဘောတူတယ်ဆိုတော့ပတ်စံနယ်ပဲသဘောတူတာဆိုတော့အဲ့ဒီသဘောတူထားတဲ့တိုင်းဖို့ပြောင်းသွားလို့ရှိရင်အဲ့ဒီ policy ကပြောင်းရောဆိုတော့ဘာမှခိုင်မာမှုမရှိဘူးဆိုတော့ခုကတော့ဒီတွေ့ကြုံပေါ်မှာကျွန်တော်တို့ခြိခံပြီးတော့အခုငင်းချင်းဆွေးနွေးပွဲကိုကျွန်တော်တို့အနေနဲ့နှစ်ဆင့်အနေနဲ့လောက်တာဖြစ်ပါတယ်ပထမတစ်ဆင့်အနေနဲ့ကငင်းချင်းဆွေးနွေးပွဲမဟုတ်သေးဘူးပေါ့နော်အပိခါကျစေးကြီးကိုပြောတာအပိခါကျစေးကြီးဆင့်မှာတော့ကျွန်တော်တို့နှစ်ဆင့်အနေနဲ့လောက်တာဖြစ်တယ်ပထမတစ်ဆင့်ကကျွန်တော်တို့ပြည်နယ်ဆိုးရဆင့်နဲ့ကျွန်တော်တို့သက်ဆိုင်ရာတိုင်းရင်းသားလေးနဲ့ကင်ဖွဲ့စည်းတွေပြီးတော့ပြည်ထောင်စုဆင့်အဲ့ဒါတွေကပနာမအဆင့်လို့ကျွန်တော်တို့ခုသုံးပါတယ်။ပြည်နယ်မှာဆွေးနွေးတယ်၊ပြည်ထောင်စုမှာလည်းမှတ်ရည်ထိုးတယ်၊ဒါပနာမတွေဖြစ်တယ်။ဆိုတော့အဲ့ဒါဒီအားလုံးပြန်စုပေါင်းပြီးတော့တိုင်းရင်းသားအားလုံးအတူတကွပါဝင်လက်မှတ်ရည်ထိုးနိုင်ဖို့အတွက်ခုတနိုင်ငံလုံးပြည်ခရစီရဲ့သဘောတူစာချုပ်ချုပ်ကိုကျွန်တော်ပြင်ဆင်နေတာဖြစ်တယ်။ဆိုတော့အဲ့ဒီတနိုင်ငံလုံးပြည်ခရစီရဲ့သဘောတူစာချုပ်ချုပ်ဆိုဖို့အတွက်ကျွန်တော်ပြင်ဆင်တဲ့နေရာမှာလည်းပဲထူးခြားချက်ကအပိခါကျစေးကိစ္စတစ်ခုထဲကိုပဲကျွန်တော်တို့ဆွေးနွေးတာမဟုတ်ဘဲနဲ့ဒီအပိခါကျစေးသဘောတူစာချုပ်ချုပ်ပြီးလိုက်လို့ရှိရင်နိုင်ငံရေးဆွေးနွေးပွဲကိုဘယ်လိုကျင်းပရမလဲဘယ်သူတွေပါဝင်ရမလဲဘာကိစ္စတွေဆွေးနွေးရမလဲဘာဖြစ်လို့တာတွေလိုအပ်တယ်လဲ
ရှုတဲ့ဟာတွေပါကျွန်တော်တို့အသေးစိတ်ဆွေးနွေးပြီးတော့ကျွန်တော်တို့အနာဂတ်မှာကျွန်တော်တို့တိုင်းရင်းသားလူမျိုးတွေသူသဖြင့်ဒီပေါင်းချုပ်စီကိုပိုင်ပြတ်ထိုင်ခွင့်ဆုံဆုံတန်တူရေးခွင့်ကြီးဆုံဆုံဒီမိုကရေစီခွင့်ကြီးဆုံဆုံတဲ့တိုင်းရင်းသားတွေရဲ့အနာဂတ်ကိုနိုင်ငံကြီးအရအာမခံချက်ရှိတဲ့ပြည်ထောင်စုမျိုးဖန်တီးနိုင်ဖို့အတွက်ကျွန်တော်တို့ကြိုးစားနေတာဖြစ်တယ်အဲ့ဒီအတွက်ကြောင့်အစိုးရကကျွန်တော်ပြောသလိုဆွေးနွေးပွဲတွေအချိန်ကြာတယ်ကြာနေတဲ့အကြောင်းရင်းကပြဿနာတိတ်ပြီးတော့နေဆိုင်တယ်ဒီပေါင်း60ကျော်ပြီဆိုတော့ဒါတွေကိုကျွန်တော်တို့ဖြေရှင်းမယ်ဂိုင်တွေမယ်ဆိုလို့ရှိရင်ကျွန်တော်တို့အပေါ်ရန်လေးကိုဂိုင်ပြီးတော့ဖြေရှင်းလို့မရဘူးကျွန်တော်တို့အရင်အမြင့်ကိုလှမ်းပြီးတော့မှဒီပြဿနာဖြေရှင်းမှာပဲဒီတိုင်းပြည်တကယ်ငင်းချမ်းမယ်ဒီပြည်ထောင်စုထဲမှာရှိတဲ့တိုင်းရင်းသားလူမျိုးအားလုံးရဲ့အခွင့်အရေးကိုအမခံချက်ပေးနိုင်မယ်လူမျိုးချင်းတည်းမတူဘူးဘာသာချင်းတည်းမတူတဲ့လူမျိုးပေါင်းစုံချစ်ချင်ရင်းနှီးတဲ့တကယ်စစ်မှန်တဲ့ပြည်ထောင်စုကိုထူထောင်နိုင်မယ်လို့ကျွန်တော်အဲ့လိုပြောချင်ပါတယ်အုတ်မီချပ်ဖို့ကျွန်တော်တို့ကြိုးစားတဲ့နှစ်လို့ပဲပြောရရင်ပူကောင်းမယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့အခုဒီဇင်ဘာလထဲမှာကျွန်တော်တို့ရောက်နေပြီဆိုတော့ဒီလဒီနှစ်ကဒီလမကုန်ခင်မှာကျွန်တော်တို့လက်မှတ်ထူနိုင်တဲ့အနေအထားတော့မရှိဘူးလက်မှတ်မထူနိုင်တဲ့ပုံမှာကျွန်တော်တို့အုတ်မီချက်ပြီလို့ပြောလို့မရသေးဘူးဒါပေမဲ့အုတ်မီကိုခိုင်ခန့်ချက်နိုင်ဖို့အတွက်ကျွန်တော်တို့ကြိုးစားမှုတွေဖက်ပေါင်းစုံဝန်းနဲ့လောက်တာဖြစ်တဲ့အတွက်အကယ်လို့အုတ်မီချလိုက်လို့ရှိရင်အဲ့ဒီအုတ်မီချတဲ့ပွဲကတော့ဟိုဘာခေါ်မလဲအာ formality ပေါ့နော်တကယ်ဟိုအာပွေခင်တဲ့ဘင်းတဘောပဲဖြစ်သွားမယ်ဒါပေမဲ့အကြီးကြီးတဲ့ကိစ္စအကြီးကြီးတဲ့လုံငန်းအတော်များများကတော့ဒီနှစ်မှာလောက်တာဖြစ်တဲ့အတွက်ဒီနှစ်အကြီးကြီးတယ်လို့ပဲကျွန်တော်ပြောချင်ပါတယ်2015ကကျွန်တော်တို့မျှော်လင့်ထားတာတော့2015အစပိုင်းပေါ့နော်အစပိုင်းဆိုတဲ့နေရာမှာကျွန်တော်တို့ပထမ3လအတွင်းမှာနော်မတ်လမတိုင်းခင်မှာကျွန်တော်မျှော်လင့်တာတော့တနိုင်ငံလုံးပြည်ခရစီသဘောတူစာချုပ်ထုတ်နိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်မိပါတယ်ပြီးတော့အဲ့ဒီစာချုပ်ချုပ်ပြီးလို့ရှိရင်ကျွန်တော်တို့ခုစာချုပ်မူချက်မှာရည်တွင်ထားတဲ့အတိုင်းပေါ့နော်ထည့်တွင်ထားတဲ့အတိုင်းရေပောင်းချုပ်စီအတွင်းမှာနိုင်ငံရေးမူပေါင်းတို့ရည်ရွှေနိုင်မယ်ရေပောင်း90အတွင်းမှာနိုင်ငံရေးဆွေးနွေးပွဲဆက်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့2015မေလမတိုင်ခင်မှာနိုင်ငံရေးဆွေးနွေးပွဲပထမအဆင့်လောက်တော့ကျွန်တော်တို့ဆွေးနွေးလိုက်နိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့ကျွန်တော်မျှော်လင့်ချက်ကိုခြုံပြီးတော့ပြောမယ်ဆိုရင်နံပါတ်1တနိုင်ငံလုံးပြည်ခရစီသဘောတူစာချုပ်ချုပ်နိုင်နိုင်မယ်နံပါတ်2နိုင်ငံရေးဆွေးနွေးပွဲစတင်နိုင်နိုင်မယ်လို့ကျွန်တော်မျှော်လင့်တယ်ဒါပေမဲ့နိုင်ငံရေးဆွေးနွေးပွဲအဖြစ်ကမေတိုင်းတာထိရမယ်ဆိုတာတော့ကျွန်တော်တို့အနေနဲ့အမခံပြီးတော့ပြောလို့မရသေးဘူးဘာဖြစ်လို့လဲဆိုတော့2015ရွေးကောက်ပွဲလေးရှိမှဖြစ်တဲ့အတွက်အစိုးရဖက်မှာရောပြည်သူလူထုဖက်မှာရောအယုံကအမျိုးမျိုးဖြစ်သွားနိုင်တယ်အဲ့ဒီပုံမှာကျွန်တော်တို့အနေနဲ့ငင်းချမ်းရေးတစ်ခုထည့်ကိုကျွန်တော်တို့လှုပ်ဆောင်ခြင်းမှာလှုပ်ဆောင်လို့ရမှာဖြစ်တယ်ဆိုတော့ဖစ်ပေါင်းစုံကိုလောက်ရတဲ့အထင်မငင်းချမ်းကြီးကဘာပဲဖြစ်ဖြစ်အရေးကြီးတဲ့ခံကန္တာမှာတော့ဆက်ပြီးတော့ပါမယ်လို့ကျွန်တော်အဲ့လိုပဲမျှော်လင့်ပါတယ်စင်ခေါ်မှုကတော့ဘုံပါခေါ်မလဲ2015ရွေးကောက်ပွဲလောက်ရမယ်ဖြစ်ဖြစ်ပါတယ်အဲ့ဒီရွေးကောက်ပွဲမှာအနိုင်ရရှိဖို့အတွက်နိုင်ငံရေးပါတီပေါင်းစုံကရှင်ပြန်ကြရမှာဖြစ်ပါတယ်အဲ့ရှင်ပြန်တဲ့နေရာမှာကျွန်တော်အနေနဲ့ဆိုရင်ကနိုင်ငံရေးပါတီတွေကနေပြီးတော့ပေါ့နော်မိမိတို့အာဏာရရှိရေးအတွက်ငင်းချမ်းရေးကိုမခေါ်မလဲနိုင်ငံရေးကစားကွက်အဖြစ်အသုံးမချမိဖို့အရေးကြီးတယ်လို့ကျွန်တော်အဲ့လိုပဲပြောချင်ပါတယ်ဟိုငင်းချမ်းရေးဆိုတာနိုင်ငံရေးအလောင်းအစားလုပ်တဲ့နေရာမှာအသုံးမချတင်တဲ့အရာဖြစ်ပါတယ်ငင်းချမ်းရေးဆိုတာဟိုမခေါ်မလဲအာဏာရရှိရေးကိစ္စတစ်ခုထဲမဟုတ်ပဲနဲ့နော်အော်တိုင်းပြည်တစ်ခုလုံငင်းချမ်းဖို့ကိစ္စဖြစ်တဲ့အတွက်အနည်းချုပ်စီပြည်တွင်းစီစီချုပ်ငင်းဖို့တိုင်းရင်းသားတွေနော်လူလာတဲ့နိုင်ငံရေးစနစ်ဖန်တီးနိုင်ဖို့တွေဖြစ်နေတဲ့အတွက်ဒါအင်မတန်မှအရေးကြီးတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်မေတ္တာရခန့်ချင်တာပေါ့နော်မေတ္တာရခန့်ချင်တာမသူမဆူငင်းချမ်းရေးကိုနိုင်ငံရေးအရာအဖြစ်ရှာရမှာဖန်သွင်းလေးပဲနော်နိုင်ငံရေးပြဿနာဖြစ်တဲ့အတွက်နိုင်ငံရေးနည်းနဲ့ဖြေရှားရမှာမှန်တော်လေးပဲငင်းချမ်းရင်းကိုနိုင်ငံရေးအလောင်းအစားဖြစ်နေအသုံးမချမိဖို့ကျွန်တော်မေတ္တာရခန့်ချင်ပါလေ